ီးတာဘုရားသခင်နှုတ်ကပတ်တော်စင့်မှန်စွာရဖို့အရေးကြီးတယ်။တချို့ကခွန်အားရတယ်ဒါပေမဲ့နှုတ်ကပတ်တော်မဟုတ်ဘူး။အချိန်အသက်အရေးကြီးတယ်တဲ့။အချိန်နဲ့ပတ်သက်ပြီးတော့အဖက်ကျမ်းစာတစ်ပိုက်ကိုအရင်ဖတ်ပါမယ်။အဖက်ခန်းကြီး9အပိုင်ငယ်16ယခုနေ့ရက်ကာလတို့သည်စိုးရုပ်သောကြောင့်ကာလအချိန်ကိုရွေးနှုတ်ကြလော။ယခုနေ့ရက်ကာလတို့သည်စိုးရုပ်သောကြောင့်ကာလအချိန်ကိုရွေးနှုတ်ကြလော။အခုခေတ်အခုကာလဟာစိုးတယ်။စိုးတဲ့အတွက်ကြောင့်အချိန်ကိုရွေးနှုတ်ရအောင်။ကျမ်းစာကပြောတယ်ခေတ်ကာလဟာစိုးတယ်တဲ့။စိုးတယ်ဒီခေတ်ကာလဟာစိုးရုပ်တယ်ဆိုတာဘာကိုပြောတာလဲ။အဲ့ရသမားတွေများဘိန်းစားတွေများဒါကိုပြောတာလားဟုတ်ရှာဖွေစားတော့ရသိခတ်တယ်အဲ့ဒါကိုပြောတာလားမဟုတ်လူတွေအကျစ်စာလိုက်တာပြက်တယ်ဒါကိုပြောတာလားမဟုတ်ကျမ်းစာကတေချာပြောတယ်အခုနေ့ရက်ကာလတို့ဒီစိုးရုပ်တော့ကြောင့်နေ့ရက်ကာလစိုးတာပါလေနေ့ရက်ကာလနေ့ရက်ကာလဆိုအချိန်နဲ့ပတ်သက်ရင်တိတ်စိုးတယ်နေ့ရက်ကာလဆိုအချိန်ကိုပြောနေတာဘာကြောင့်စိုးတယ်လို့ပြောလဲရွေးနှုတ်ပါတယ်အတိတ်ပြဖျားနဲ့ပတ်သက်ရင်ကျွန်တော်တို့အချိန်ပေးဖို့တော်တော်ကိုခက်ခဲသွားပြီခက်ခဲသွားပြီထမင်းငတ်တာမဟုတ်ဘူးရွှေငွေငတ်တာမဟုတ်ဘူးအပျော်ပါငတ်တာမဟုတ်ဘူးအခုကာလဟာဖျားကိုအချိန်ပေးဖို့တော်တော်ကိုခက်ခဲသွားပြီစာဝတ်နေရေးခက်ခဲတာမဟုတ်ဘူးနေစရာပတ်စံမရှိအကျွေးနဲ့အိမ်ခန်းငားလို့ရတယ်။စီးစရာပတ်စံမရှိအကျွေးနဲ့မော်တော်ကားဝယ်လို့ရတယ်။ရတယ်။အိမ်တော်ပြုတ်ရမှာကြောက်လို့ဥပဒေဟိုရှုပ်ဒီရှုပ်ရှုပ်လို့ living together နေတာအများကြီးရှိတယ်။နေလို့ရတယ်ကျွန်တော်မပြောဘူးအဲ့လိုလုပ်တာတွေရှိတယ်။ခဏနေဆရာဆန်သူနေလို့ရတယ်ပြောသွားတယ်ဖြစ်နေ။အများကြီးအများကြီးကျင်းတော့ဒီခေတ်ဒီကာလတခြားအရာတွေတမျိုးဒါပေမဲ့ဖျားနဲ့ပတ်သက်ရင်တော့လူတွေဟာအချိန်ကာလပေးဖို့အယံခတ်သွားပြီတိတ်ခတ်သွားပြီဖျားနဲ့ပတ်သက်ပြီးအချိန်ပေးမယ်ဆိုရင်အများကြီးနစ်နာစရာရှိတယ်နစ်နာစရာအများကြီးရှိဖျားကိုပေးရမယ့်အချိန်ဟာအားလုံးတိုက်နေတဲ့အတွက်ကြောင့်အဲ့ဒီအချိန်မျိုးမှာအလုံးလုံးနှစ်ဆရပဲခတ်တယ်တခြားချိန်ဖျားကိုပေးခြင်းအဲ့ချိန်ကဝင်ဝင်နေဒါပေမဲ့ဖျားသခင်နဲ့ပတ်သက်ပြီးပေးရမယ့်အချိန်ဟာကြီးမားတဲ့ဝင်ဝင်နဲ့သွားပြီးရှင်နေတဲ့အတွက်ကြောင့်ဖျားကိုအချိန်ပေးဖို့တော်တော်ခက်တယ်စိုးတဲ့အလုပ်တွေအများကြီးရှိလို့ဖျားကိုအချိန်ပေးဖို့ခက်တာမဟုတ်ဘူးကောင်းတဲ့အလုပ်တွေအများကြီးရှိနေတယ်ဒါကြောင့်ဖျားကိုအချိန်ပေးဖို့ခက်မကောင်းတဲ့အလုပ်မဟုတ်ကောင်းတဲ့အလုပ်ကောင်းသောအလုပ်တော်တော်များများဟာဖရာသခင်ကိုပေးရမယ့်အချိန်ကိုဆွဲထုတ်သွားတယ်ဥမာတစ်ခုပြောပြမယ်ကျွန်တော်ပူတာအောင်မှသင်တန်းပေးတယ်ပြီးခဲ့တဲ့နှစ်ပေါင်းတော်တော်များစွာကျွန်တော်အဖေဟာသဲတန်ဖြစ်နေတယ်သိတော့မယ်ကျွန်တော်ပြန်သွားမယ်ကျွန်တော်သင်တန်းပေးနေတယ်ကျွန်တော်အဖေသဲတန်ဖြစ်ဆုံးဖြတ်သင်တန်းဆက်လုပ်မလားပြမလားကျွန်တော်ပြန်ရင်တော့အဲ့ဒီသင်တန်းပိတ်ရမယ်ဘာလို့ဆိုဦးစီးပြီးလောက်တာကျွန်တော်ပဲကျွန်တော်ပဲဒိုင်ခံသင်တာကျန်တဲ့လူလည်းသင်တယ်ဒါပေမဲ့ကျွန်တော်ကဒိုင်ခံသင်တာဆက်သင်တဲ့အားလုံးညှိတော့ဆရာပြန်ရင်တော့ပိတ်လိုက်တယ်သူတို့နဲ့ဆက်တယ်မဟုတ်ဆရာပြန်ရင်ပိတ်လိုက်တော့လေနောက်မှပြန်လို့အဖေလည်းဖျားတယ်ဆိုတော့တိတ်မပြောချင်တော့တခြားကိစ္စဆိုရင်တော့ပြောဖျားနဲ့ပတ်သက်ရင်အချိန်ပေးဖို့ခက်ခဲတယ်ခတ်တယ်တော့ဒီချိန်ကမသေးရင်ကိစ္စမရှိဘူးကျန်းစာဆက်တင်အဖေလည်းမသေးဘူးဆိုရင်တော့တင်ရတာအမြတ်ပဲတင်နေရင်နဲ့တည်သွားရင်ဟာအလိုမတီးငါပြန်လိုက်ရင်ပြီးရောဖြစ်မယ်ဘလို့လုံးမလဲဒီခေတ်ဒီကာလဟာဖယားနဲ့ပတ်သက်အချိန်ပေးဖို့တော်တော်ခတ်တယ်တော့စိုးသောအမှုတွေပြောတာမဟုတ်ကောင်းတဲ့အလုပ်တွေကအဲ့အလုပ်ကိုဝင်တိုက်ကောင်းတဲ့အလုပ်တွေတော်တော်များများကအဲ့ဒီအချိန်ကိုဝင်လုနေတာဒါနဲ့ဆုံးမချက်တခုချရတယ်ဒါအနောက်ချက်ပဲဒါအနောက်ချက်ပဲဒီဥစ္စာကပြန်တော့သင်္ဍဆက်လုပ်မယ်ဒ
ဒါနဲ့ကျန်းစာတင်တဲ့ဆက်လို့ကျွန်တော်အဖေအမျှော်တယ်ပြန်လာမထင်လို့စေုံပေါ်ကနေမျှော်တယ်ဒါပေမဲ့လေးရင်ပြန်သားရန်ကုန်မှာစိုက်သွားတယ်ကျွန်တော်မပါဘူးဒါနဲ့သူတတိယဘာပဲဖြစ်ဖြစ်ကျွန်တော်ပြောဘူးတယ်သက်ရှင်တဲ့ဖရာရှိတယ်စမ်းကြည့်ခေါ်ကြည့်သူတတိယတယ်ကျွန်တော်ပြောတာသူစမ်းကြည့်တယ်အဲ့ဒီမှာဖရာသခင်တကိုးတော်သူခံစားရတယ်ဟာလေလုယာကျွန်တော်ပြန်လာရင်လည်းကျွန်တော်ဆူတောင်းပေးမှာပါကျွန်တော်ဆူတောင်းပေးမှာပါဒါပေမဲ့ကျွန်တော်တောင်းရင်သူဘာထင်မလဲသိလားကျွန်တော်တောင်းလို့ရတယ်သူတောင်းရင်ရမှာမဟုတ်ဘူး तू အဲ့လိုယူဆမှာဒါပေမဲ့ကျွန်တော်မလာတဲ့အတွက်ကြောင့်ပိုကောင်းသွားတာ तू က तू တောင်းတယ် तू က तू အဖြေရသွားတယ်ဟာလေလုယာဒါကြောင့်သင်ဒီအချိန်ကိုမှန်ကန်စွာသုံးတက်မယ်ဆိုရင်အဲ့ဒီအနောက်မှာအကျိုးရှိစရာအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ကအချိန်ကိုဖယားသခင်နဲ့ပေးရမယ့်အချိန်ကိုမပေးဘဲနဲ့ကောင်းတဲ့နေရာတော်တော်များများမှာအချိန်ကိုသွားပေးပလိုက်တယ်။စိုးတဲ့နေရာမှာပေးတယ်လို့စံတို့မစိုးလို့မစိုးလို့စိုးတဲ့နေရာပေးရင်တော့ပြောစရာမရှိဘူး။ပြောစရာမရှိဘူး။ဖယောင်းပေးရမယ့်ချိန်မှာ night club သွားနေတာတို့ဘီယာဆိုင်သွားနေတာတို့ဟိုအပျော်ပါသွားနေတာတို့ဖဲရိုက်တဲ့နေရာသွားနေတာတို့ဒါတွေဆိုရင်တော့ကျွန်တော်ပြောစရာမရှိဘူး။ဒါအားလုံးသိပြီသား။သို့တော့ဖယောင်းပေးရမယ့်အချိန်မှာဖယောင်းမပေးဘဲနဲ့တော်တော်များများကောင်းတဲ့နေရာကိုကျွန်တော်တို့ရောက်နေတာရှိတတ်တယ်။ကောင်းတဲ့နေရာ၊စိုးတဲ့နေရာမဟုတ်ဘူး။ဘာလဲ?ကောင်းတဲ့နေရာ။ဖယောင်းပြရမယ့်အချိန်မှာကောင်းတဲ့နေရာတွေအများကြီးရှိတယ်။ဟိုမှာဟိုလူတွေခက်ခဲလို့သွားကူညီရအောင်မယ်။ဟိုမှာဟိုလူတွေဒုက္ခရောက်လို့သွားပြီးကြည့်ပြရအောင်မယ်။ဟိုမှာသူတို့အိမ်မှာထိုင်တဲ့လူမရှိလို့ကလေးတွေသွားကြည့်ပြရ။ဟိုမှာဟိုလူတွေကားနဲ့ကြိုးပုတ်လုပ်ပြရအောင်။အာဟိုဘက်မှာအတူပဲရှိလို့သွားရအောင်။ခဏမှာမိဂလာဆောင်ရှင်းလို့တွားရအောင်မယ်။အာဟိုဘက်မှာစာသွားတင်ပေးအောင်။ဟိုဘက်က UN ကရောက်လာတဲ့လူတွေကိုနင်းနေပါပါအင်တာဗျူးသွားလုပ်ပေးအောင်မယ်။ဥပမာပြောနေတာ။မတော်တဆတစုံတစ်ခုကခမရအောင်မှန်သွားရင်ခွင်လို့။စောင်းပြောလည်းမတင်နဲ့။ဥပမာအများကြီးပြောလိုက်တော့အကုန်လုံးကတခုခုသွားမှန်တတ်တယ်။ခရီးရန်လောကဆိုတာအနာအဆာများလို့ကြိုက်တဲ့နေရာပြည့်မှန်သာမှန်တယ်။ဘယ်နေရာကိုဖိဖိဟေရှာယမှာပြောတယ်တကိုလုံးကအနာတွေကြီးပဲတဲ့ကြိုက်တဲ့နေရာဖိအရေးထွက်တယ်ပြောကျင်တဲ့အိဗျာကြိုက်တယ်လို့ပြောအကုန်မှန်တယ်ဘာဖြစ်လို့လဲဒီနာဖိလဲနာဟိုနာဖိလဲနာဒီနာဖိလဲနာဟိုဘက်ဖိလဲနာဒီဘက်ဖိလဲနာဘယ်မှာဖိဖိနာဘာဖြစ်လို့လဲတကိုလုံးအနာတွေကြီးပဲအဲ့တော့ကောင်းတဲ့အရာတွေကကျွန်တော်တို့ဖျောက်ပေးရမယ့်အချိန်ကိုဘာဖြစ်လဲဆွတ်ထုတ်သွားတာမကောင်းတဲ့အရာမဟုတ်ကျွန်တော်ဘဝမှာကောင်းတဲ့အရာတော်တော်များများဖျောက်ပေးရမယ့်အချိန်ကိုလူတိုင်းခဏခဏတခါမဟုတ်ခဏခဏကြုံမှုတယ်ဒါပေမဲ့အဲ့ဒီအရာကိုကျွန်တော်မှန်ကန်စွာဖျောက်ပဲအချိန်ပေးလိုက်တဲ့အခါမှာအဲ့ဒီအနောက်ကအချိန်လေးစာတန်လှုပ်လို့မရဘူးသူဟာသူဘုရားခင်ကောင်းကြီးပေးသွားတယ်ဟာလေလုယာတကယ်လို့များကျွန်တော်ဟာပြန်ခောက်သွားခဲ့ရင်အဖေတော့မသေးပါဘူးဒါပေမဲ့ကျွန်တော်လောက်ရမယ်တင်တယ်ပြက်သွားပြီပြက်သွားပြီဒါကိုကျွန်တော်ပိုင်းချပြီးနားလေတယ်ဖယားကိုပေးရမယ့်အချိန်ပေးကိုပေးရမယ်ဒီခေတ်ဒီကာလကိုဖယားကိုအချိန်ပေးဖို့တော်တော်ကိုပါဖြစ်လေခက်ခဲတယ်အဲ့ဒါကြောင့်ကျမ်းစာကပြောတယ်ယခုနေ့ရက်ကာလတို့ဒီစိုးရုပ်တော်ကြောင့်သိဆိုးတယ်ဗမာပြည်မှာကျွန်တော်သမီးလေးတွေကြောင်းတက်အရင်တော့ကလည်းမတူဖယောင်းအချိန်ပေးဖို့သိခတ်ပြီးဟုတ်ဗမာပြည်လဲအမေရိကတွေမဟုတ်ဗမာပြည်လဲခတ်ပြီးတနေ့ကနေနေ့ကျမှလူကြီးလာတာတော့ဘာလို့ရှိလဲကျောင်းမှာတနေ့ကနေနေ့ကျမှကျောင်းကတန်ရှင်းရေးလို့ရှိတယ်တနေ့ကနေနေ့ကျမှခရိယန်နေဖုန်းဂျူတီဆိုတာချက်တဲ့အရင်တော့ဖုန်းဂျူတီမရှိဘူးလားဖုန်းကိုမရှိတာပြီးရောအခုတော့ဖုန်းနေရှိကြတယ်ကဘာလဲဖုန်းဂျူတီဆိုရုံးနေမှာစောင့်ရတယ်ဆိုတော့ခရိယန်တွေဟာတနေ့ကနေနေမှာဖုန်းဂျူတီချက်တယ်ကျွန်တော်ကတော့ရှစ်ရှစ်လင်းလင်းပဲကျွန်တော်ဖယားကိုပေးရမယ့်အချိန်ဘာမှလာမပေးနဲ့ကျွန်တော်မယူမယူရှုံးချင်ရှုံးဘာရှုံးရှုံးကျွန်တော်မယူရှင်းလို့မရှိလို့ပြောတာမဟုတ်ကျွန်တော်ယူဖို့မယူကျွန်တော်ဖယားသခင်ကိုပေးရမယ့်အချိန်ကျွန်တော်ဖယားကိုပေးရမှာတနေ့ကနေ့တစ်ခုခုဖြစ်တယ်ဆိုရင်
တနင်္ဂနွေပဲပေးတာမဟုတ်ပါဘူးဖះပေးရမယ့်အချိန်အများအားရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကတနင်္ဂနွေမှာဖះရှိခိုးတာဘူးဖះကိုအချိန်ပေးရမယ်ဆိုရင်အဲ့ဒီနေ့ကိုယ့်ကကိုယ်နှလုံးထဲမှာသတ်မှတ်ထားရင်အဲ့ဒီနေ့မှာလှူတဲ့ဟာပေါ်လာတယ်တမီးလေးကြောင်းသွားမယ်ဘာဖြစ်လို့လဲအဲ့နေ့ဟာအရေးကြီးတယ်မသွားဘူးမသွားဘာဖြစ်လို့လဲငါတို့ဖះရှိခိုးမှာမသွားလို့မရဘူးရတယ်ရတယ်ဘာမရဘူးအရာကြီးကြီးမဟုတ်ရတယ်ဘလောက်ရေးကြီးကြီးသိပြီဆိုပါတတ်နိုင်တယ်အရေးကြီးသိပြီဆိုကဲဘာလုပ်မလဲအရာနိုးပြီးလှုပ်လှုပ်ခိုင်းမလားအဲ့ဒီသေးတာတဲ့ပို့ရေးကြီးတယ်ဘုရားရှိခိုးတာဘာဘာဖြစ်လာဖြစ်လာမယ်ဖြစ်လာပါစေကိစ္စမရှိဘူးတော့ဘုရားရှိခိုးမဟုတ်ဘူးဖျားရှိခိုးတာ10နိုင်ဟော10နိုင်သွား9နိုင်ပြန်လာလို့ရတယ်ဟွန်းတည်တယ်အဲ့နေအချိန်ဆွဲသွားမယ်စာရဟ10နိုင်9နိုင်9နိုင်10နိုင်ခွဲ10နိုင်ခွဲ17နိုင်ခွဲအချိန်ဆွဲသွားလိမ့်မယ်သူအချိန်ဆွဲသွားမှာဖျားရှိခိုးပြင်းရတယ်ပြင်းရတယ်ဖျားရှိခိုးတော့9မိနစ်လျှော့ပြီးဟိုဘက်ကို10မိနစ်နှုတ်ပြီးလုံးဝမလုံးဘူးပြည့်ပေးရမယ်ဟာလေလုယာပြည့်ပဲဘာဖြစ်သွားလိုက်ပါတချင်းဆိုတာလွတ်သွားလဲအရင်မကြည့်ဘူးတရားဟောတာမင်းပြီးရောမရဘူးတချင်းဆိုတာအရေးကြီးတယ်တရားဟောတာဒါလည်းအရေးကြီးတယ်အဆုံးသက်စုတောင်းတာအစအရေးကြီးတယ်တချင်းဆိုတာဘာလို့အရေးကြီးလဲလူကိုစုပြနေတာမဟုတ်ဘူးအသက်ရှင်တဲ့ဘုရားကိုချီးမွမ်းနေတာဟာလေလုယာတချို့သင်းတော်တွေမှာတော့လူမလာသေးဘူးဆိုတော့တချင်းနှစ်ပုတ်စုထားလိုက်လူနေနေကြံသေးတယ်နောက်တပုတ်ကာနစီဝင်လာနေတယ်ကိုရက်စကျော်လာမရဘူးလူဆိုပြနေတာမို့အသက်ရှင်နေဖျားကိုချီးမွမ်းနေတာလာလာမလာလာချီးမွမ်းမယ်ဒီအလူကိုချီးမွမ်းနေတာမို့အသက်ရှင်နေဖျားကိုချီးမွမ်းနေတာထောင်းနားလေဖို့လို့တယ်ခရိယလောကတသက်လုံးမှားခဲ့တာဆရာကြီးကဥဆောင်ပြီးမှားတာကြလာပြီအခုထက်တိမှားလို့မပြီးသေးဘူးပရိသတ်တွေမစုံသေးတဲ့အတွက်တခြင်းတစ်ပုတ်ဆိုထားလိုက်ပရိသတ်ကိုတခြင်းဆိုပြီးခေါ်တာတခြင်းဆိုတာဟာခေါင်းလောင်းပြီးတာနဲ့အတူတူပဲလူခေါ်နေတာလူတွေလည်းမလာပါလားဘယ်လာမလဲတခြင်းမှမဆိုတာလူခေါ်ခြင်းထွက်ခေါ်လိုက်တခြင်းဆိုပြီးခေါ်စရာမလိုတခြင်းဆိုတာဖရာသခင်ကိုချီးမွမ်းတာဟာလေလုယာတိတ်ရဲ့ကြီးတယ်ဖះကိုချီးမွမ်းတာဘယ်လူဆောင်တာမဟုတ်ဘူးလူခေါ်တာမဟုတ်ဘူးဒါကိုနားလဲစေခြင်းအဲ့တော့ကျွန်တော်ကအဖွင့်စုတောင်းတာအစာရေးကြီးတယ်အားလုံးကျွန်တော်တို့ဖះခင်ကိုကိုးကွယ်နေတာဖြစ်တယ်အစအဆုံးကျွန်တော်တို့ပါဝင်မယ်ဟာလေလုယာဒါကြောင့်ကျွန်တော်ကသမီးလေးတွေမြောက်ကျွန်တော်သမီးရဲ့ပထမဆုံးသမီးရဒါသမီးတော့ရောက်အကြီးဆုံးသမီးရငငယ်ရေကသူကကျွန်တော်နားပဲအဲ့လိုနေတော့အမြဲတမ်းဆွေးနွေးတာစကားပြောတာ discussion ကျန်းစာနဲ့ပတ်သက်ရင်ပြောတာဆိုတာအလုံးသူချားတယ်ငငယ်လေးတည်းကသူကဓမ္မပဲနေတော့အနားမှာပဲဆိုတော့သူ့တိတက်တင်ပေးစရာမလိုသူ Sunday school ကောင်းကောင်းမိထားတာ Sunday school ဆရာမနဲ့မဟုတ်ဘူးကျွန်တော်နဲ့သူတစ်ချိန်လုံးပြောနေတာဟိုတယောက်လာဆွေးနွေးလိုက်ဒီတယောက်လာဆွေးနွေးလိုက်ဟိုမှာတော့ဘုရားရှင်ဘောဟာချပြီးကျွင်းစားလို့ရလားအတူကြားတယ်ကျွန်တော်ပြောနေတာဟောလာမင်းသူကြားသူအနားမှာနေတာအနားမှာနေတာအာစီရတဲ့ဟိုကျမတို့မှဘုန်းကြီးကျောင်းဟာဟိုခဏနေဟိုအလူကောက်လို့ထဲ့ရင်ရလားတကြံမှာလာကောက်ရင်ထဲ့ရင်ရလားသူကြားတယ်ကျွန်တော်ရှင်းပြတာရလားမရဘူးလားသူကြားရှင်းပြကျန်းစာနဲ့သူကုန်တိတယ်ဒါအဲ့တော့သူကလည်းပြက်သူငယ်ရန်သူငယ်ရန်တော့သူငယ်ရန်နေရာပြက်ပြက်ဖယားနဲ့စန့်ကျင်တဲ့နေရာမှာပတ်စံကောက်မထည့်ဘူးမထည့်ဘူးလုံးဝမထည့်အဲ့ဒါမျိုးဆိုရင်တော့ကျောင်းကစိတ်ဆိုးတော့ဆရာမတွေစိတ်ဆိုးဘာဖြစ်လဲညာဖြစ်တယ်ဖြစ်ဖြစ်ခေါ်ဆွေးနွေးတယ်အဲ့တိတ်တလေးကိုဟိုခရီးရနေအားလုံးထည့်တယ်နေဘာလို့မထည့်လဲသူပြောတယ်တမီးရတယ်အဲ့ဒီခရိယံနဲ့မတူဘူးတဲ့ကျွန်တော်ချိနေတယ်တကယ်လည်းမတူဘူး
လိုအပ်တူဘယ်တူမလဲဟိုခရိယံလေထိုးထားတာနှုတ်ကပတ်တော်မှမရှိတာလေပဲရှိတာဒါကြောင့်ခရိယံသူကပြက်ပြက်နှုတ်ကပတ်တော်နဲ့ရက်မရက်မပြတ်တာခရိယံအစားတော့ရှင်းနာထားတော့ကျေးဇူးတော်မချီးမွမ်းရဲဘူးတခြားမပြောနဲ့မြည်ကြီးနာလို့ခရိယံမြို့မြို့တော်မှာတော်တော်ရှာတယ်လူဆုံးပြီခရိယံနေကျေးဇူးတော်ချီးမွမ်းလာဆိုင်မှာစားတော့ဆိုင်မှာတယောက်တည်းအလုံးဗုဒ္ဓဘာသာတငယ်ချင်းတွေကဗုဒ္ဓဘာသာလက်ဖိတ်ဆိုင်မှာဘယ်လိုလုပ်မလဲချီးမွမ်းလေလူအုပ်ကြီးနေတော့ဘာလုပ်လဲခရိယံနေစုတော့ချီးမွမ်းနေတယောက်တည်းအလုံးဗုဒ္ဓဘာသာလက်ဖိတ်ဆိုင်မှာဘယ်လိုလုပ်မလဲချီးမွမ်းလေဒါလည်းချီးမွမ်းပါပဲကိုပြားကိုချီးမွမ်းတာဘာရှက်စရာလို့အဲ့ဒီကြတော့ဘယ်လိုချီးမွမ်းလဲသိလားအဲ့ခရိယံဟိုချီးဒီချီးမချီးမွမ်းလည်းမကောင်းချီးမွမ်းလည်းတတိယမရှိရှက်ပွဲနဲ့ဒုက္ခပဲဒါမျိုးလေးဤသာဘာလို့တာလဲရှင်မကြောက်ရှင်မကြောက်တရားနဲ့ပတ်သက်မရှိဘူးပြပြပဲအားလုံးဘုရားဘာသာကျွန်တော်တယောက်ပဲခရင်ရောရှင်းမနာတရားဆရာဖြစ်လို့ပြောတာမဟုတ်ဘူးယုံကြည်သူကလေးအားလို့ရှင်းမနာယုံကြည်သူကလေးအများကြီးဘာမှမသိဘူးဒါပဲရှင်းမနာစောတန်ငယ်ချင်းရဲ့ဘုရားဘာသာဆရာကမှတွေ့မှပြောခဏခဏအားလို့ရှင်းမနာရှင်းမပြီးမှလည်းပြေးတာရှင်းမကစားကြရတော့တည်သွားတယ်။လည်းဘာပြောလဲဆို။ကိုစံတို့ရဲ့မင်းဖေအောင်နဲ့တည်င်းပို့လိုက်ဘူးလား။ကိုမေကိုမိမစားတာ။သူနားမလဲဘူးလေစီမွမ်းတာ။သူဒါပဲတည်တယ်တည်င်းပို့တယ်သူထင်တာပေါ့။ဒီတည်င်းပို့လိုက်အောင်လဲစားရအောင်လေ။ဖြစ်ဖြစ်လေ။ဖေအားနဲ့ပတ်သက်အချင်းလူကအများရှိ။တခါတည်းဆောက်တော့တယ်နေရာชิมวนบ่ออกเชียงยาชิมวนบ่อเชียงยาเนาะ Thank you Jesus อามีนสวดว่าครับเชียงเนี่ยมันจะช่วยตัวเนี่ยอสาตอกนี่ชิมวนกันยัวปัดกมาปัดกูอีสานยีกองนี่นะอะไรโลยีเนี่ยเจ้าไม่เกลียวหรอกอะตอกนี่ไม่หอบตู้หาเนี่ยอยู่บ่เนาะဆောဝိညာဉ်ကြီးရမှာအချိန်ကာလအရာအရေးကြီးတည်ရည်ကြီးအဲ့ဆိုကျွန်တော်ခရီးအင်္ဂလိပ်ကြောင့်ကြောင့်ကထားကြီးလာထားတော့အင်္ဂလိပ်ကြောင့်ပါလေ cash ကိုရှိဥပဒေရတော့ကိုရှိခိုးလေရတယ်ရှိခိုးနေရဘာမှမဖြစ်ဘူးကျွန်တော်တမီးရတော့ရှုပ်ဖို့အဲ့ဒါရှိတဲ့ဘုရားနဲ့ကျွန်တော်ရှုပ်ဖို့ရှုပ်ဖို့တော့အခါကျတော့ညနေမှမလာဆင်းသွားတယ်အဲ့တော့ကျွန်တော်ပြန်ပြောတယ်အပါလို့လူပဲအကြောင်းပါအပါပါလိုက်ခြင်းနဲ့ငယ်လာတာသူငယ်ရတဲ့ဘူးချိုးစစ်ပလိုက်ပါအပြည့်အကြောင်းမူကြီးဘယ်ကကျွန်တော်ကယောက်ျီလူလို့ခေရဆက်ကျွန်တော်ကအသက်ရှင်ပြရားရှိဖို့တခြားရှိဖို့ရမယ်လို့ရှိဖို့လည်းရှိလို့တင်းခေါ်လို့လူလိုက်ရှိခေရလေးလည်းရှိဖို့လေကျွန်တော်စေမကောခေရလေးလည်းရှိဖို့လေထားတော့စံတူရည်ခြင်းတာဒနာအောင်မြင်တဲ့ရှောင်းပေါ်နဲ့ခေရမအောင်မြင်ဘူးမအောင်မြင်ဘူးမအောင်မြင်လို့မသက်ရှိခိုးနေတာပေါ့အောင်မြင်လို့လုံးမလားဘယ်လုံးလဲအဲ့ဒါမအောင်မြင်တဲ့ဗါလဲအတင်းဖို့လေမအောင်မြင်တဲ့လက္ခဏာလေးလားစေစားဒီလိုခရီးမြန်ဆူဆူပြီးစနစ်တကျတဲ့စမူစာနဲ့ရင်းနှီးကြတဲ့အစည်းအဝေးလုပ်ပြီးတော့ညားနေတာအောင်မြင်တယ်အရင်အောင်မြင်တာလေအရင်တော့ခရီးရမလားအခုဘယ်လောက်ရှိပါလဲပြောင်းနေတာလားခလေးမွေးပြီးတိုးတာလားစဉ်းစားဦးချိတော့စော့အကြီးအချင်းရှိတဲ့ယုံကြည်သူတွေဖြစ်လာဖ
ခရားကကိုယ်စီနဲ့ပေါင်းပြီးအလုံးလုံးတဲ့ယုံကြည်သူမျိုးဖြစ်ဖို့အာမင်အဲ့ဒါကျွန်တော်ပြောကျွန်တော်ပြင်ရှိကိုရှင်းနဲ့မကျင်နဲ့ထွက်ပါလို့ကြောင်းပြထုတ်နေပြီကြောင်းပြထုတ်ကြည့်ထုတ်ကွာကိုခလေးကိုခေါ်နေပါဘူးဒါပေမဲ့ကြောင်းလာကပြန်မအောင်လို့တဲ့ကြောင်းလာကနှစ်လဆတစ်ခါပြီးနှစ်လဆပြီးရအဲ့ဒီနှလားစာတော်တော်ဈေးကြီးလာမြေကြီးမှာတပြည့်လုံးကဈေးကြီးဆုံးအဲ့ဒီဥစ္စာကျွန်တော်တို့လေတော်တော်များပြရအဲ့ဒီအချင်းတော့တော်တော်များကျွန်တော်တို့ဆန်ဦးနှမျောလာနှမျောလာနှမျောလာမစားရင်ခေါင်းရပြီးသားဒါလည်းတရားမရင်တော့ဒါမျိုးအယောရှက်လို့မအားရနေစေအဲ့ဒါကိုနှစ်မျိုးပြီးတဲ့အထိတက်လိုက်မယ်လို့ကျွန်တော်တို့ဒါပေမဲ့ကြောက်ဦးနဲ့တွေ့ရတယ်တွေ့ကြောက်ဦးနဲ့တွေ့ချမ်းချာမျိုးတော့ကြောက်ဦးနဲ့တွေ့ကျွန်တော်ပြတဲ့ကျွန်တော်တို့ကယုံကြည်သူတက်ရှင်နဲ့ဘုရားမရှိဘူးလေကျွန်တော်တို့လူရှိတယ်ခလေးကိုဘုရားရှိခိုးတဲ့အချိန်တို့သူတို့ခန့်နဲ့ခေါ်တယ်ကျွန်တော်တမီမလိုက်ဘူးမလိုက်တော့သူတို့မြင်ရမှာမဟုတ်အမြင်ရမြင်ရမှာတော့ခလေးကမြင်တယ်ဟာမရဘူးတာလူလူလက်လက်မင်းမရှိဘူးလို့ရတယ်မဆိုင်ဘူးတာလူလူလက်လက်ခေါ်လိုက်တယ်ခါမယ်ကျွားပြောမယ်ဒါမျိုးမရဘူးတာလူလူလက်လက်မရှိဘူးလို့ရရှိခိုးလိုက်ရကိုယ်တော့ခေါ်လိုက်သူခေါ်လိုက်ခေါ်လိုက်ပြန်ပြောလိုက်လုံးဝမခေါ်ဘူးပါတယ်ဒါရှာမှားလိုက်မြင်တာလည်းမပြတ်ဘူးအဲဒါရှာမှားလိုက်အဲဒီပါလေကိုကဖျားနေပတ်တိုင်းတည့်တည့်လာတာအချိန်ကြီးကားပါကျေရေကိစ္စမဟုတ်ဘူးပြားနေသူတောင်းယူလိုက်ဟာလေလုယအာမင်ကိုကအဲ့ဒါကိုဖျားနဲ့ပတ်တိုင်းပြည့်ပြည့်တာတာမရက်နေတာဖြည်းဖြည်းရပါလေဆိုတော့တော့အုပ်ရိုးရိုးကြောင်ရိုးရိုးတွားရိုးလိုက်တော့ဖျားကအဲ့ဒီမှာရက်ပြီးဖြည့်ရှင်ပြည့်စရာအကြောင်းမရှိဘူးငါကူကလေးကပြည့်ပြည့်တာတာမဖြစ်နဲ့ရက်ဒီကိုအမှန်တန်ကြီးကြီးတယ်တိတ်ကြီးကြီးဟိုးတော့ကကျွန်တော်စီမှာအဲ့ဒီကိုနေရာနေမှာတွားပြီးမှတန်ရှင်းလို့ရတာလို့ဘာလို့ရတာမရှိဘူးကိုတော့မဟုတ်ဟိုးတော့ရှိတယ်တန်ရှင်းတွားလို့ပြရအဲ့ဒီနေရာမျိုးတွေကျွန်တော်အရင်ကလေးကဖခင်နဲ့ပတ်သက်ရင်စန့်ကျင်တဲ့နေရာဆိုကျွန်တော်ကန့်ကွက်တယ်ကျွန်တော်အချိန်လည်းမပေးဘူးနေရာလည်းမပေးဘူးဘာမှမပေးဘူးငွေလည်းမပေးဘူးကျွန်တော်ဖခင်နဲ့စန့်ကျင်ဒါကြောင့်ကျွန်တော်ယုံခဏခဏရောက်တယ်ဟိုတော့တရက်ကွက်လုံးပြီးတယ်နင်းပါလို့မပြီးလဲယုံရောက်တယ်ကျွန်တော်ခရိယန်นี่ပြီးတယ်လေပြီးမှာဗောခရိယန်နှုတ်ကပတ်တော်ထည့်ထားတာမှမဟုတ်တာလေပဲထည့်ထားတာသိမှမသိတာဒါပေးရဦးပေးရတဲ့အဲ့တော့ဘာဖြစ်လဲပေးတာဗောသူတို့ပေးတော့ကိုမပေးတော့ကိုကအပြစ်ဖြစ်ဗောအားလုံးပဲပြီးကိုမပေးတော့ကိုကပြဿနာဖြစ်တာပေါ့အားလုံးညီညီညာညာမပေးတော့ပြီးရောလေဒါပေမဲ့အားလုံးကသဘောတူပြီးကိုတယောက်တည်းကန့်လန့်ဖြစ်နေတော့ခတ်တာပေါ့အဲ့ဒါနဲ့အခု၃ခါလောက်ရောက်ပြီးတော့လေအခုလှုပ်အားပေးပါပေးစံတိုးပါကိုမပါတော့ပြီးသွားပြီသူတို့သိတယ် तू ကမရဘူးလိုက်မှာမဟုတ်ဘူးခေါ်လဲခေါ်မလဲကောက်လဲကောက်မနေနဲ့အခုမှခရီးရန်တချို့ကငါတို့လည်းမလိုက်ချင်တော့ဘူးရမလားရင်းနေရရက်တီပါလားတီဘူးလေမတိရအောင်ပဲနေရခရိယံဖြစ်တာလဲမွေးရပါဘယ်ကလဲအကြီးကြီးဖရာเจ้าကကျန်တော်အကြီးကြီးတွေကိုင်ပြီးတော့မတိဘူးအခုမှကျွန်တော်တို့ပတ်ပြီးဟောတော့တာဟောတာနဲ့ခွေထုတ်တာနဲ့ရောင်းတာနဲ့ဖြန့်တာနဲ့ပေးတာနဲ့အခုမှလူတွေကဟာယုံကြည်သူကဒီလိုနေရမယ်ဒီလိုမနေရအောင်ဒီလိုမနေရအောင်ဒီလိုနေရမယ်သိလားအခုမှအခုမှနောက်ပိုင်းမှကြည့်အဲ့တော့အချိန်နဲ့ပတ်သက်ရင်အင်မတန်ရည်ကြီးတယ်ဖယားနဲ့ပတ်သက်ရင်အခြားအရာတွေကအချိန်ပါလုံးနေလေလာလူနေတာလာဖဲ့နေတာဒါပေမဲ့ကျွန်တော်တို့ကဖယားနဲ့ပတ်သက်ရင်လုံးဝအဖဲ့မခံဘူးရည်ကြီးတယ်တယောက်ချင်းစီမိကြည့်အချိန်လောက်သလားမလောက်ဘူးတရက်တရက်လုံးဝမလောက်အလုံးလုံးရတယ်အေးရတယ်စားရတယ်ခလေးကြည့်ရတယ်ပြတိုးတက်အောင်လုပ်ရတယ်ကြောင်းနေရတယ်အိုးအချိန်မလောက်ဘူးမလောက်တဲ့အခါကျတော့နောက်ဆုံးအချိန်
ဖဲရမယ်ဆိုရင်ဘယ်ကနေလာဖဲလဲအစောကြီးထပြီးတော့မှကျန်းစာဖတ်တဲ့အချိန်ကိုဖဲပလိုက်တယ်ဒီနေ့တော့မဖတ်နဲ့တော့အိတ်တဲ့အချိန်ကိုဖဲပါလားဒီနေ့15မိနစ်ရှော့အိတ်မဖဲဘူးကျန်းစာဖတ်တဲ့အချိန်ကိုမလုပ်လဲဖဲပလိုက်တယ်ရှော့ပလိုက်နောက်နေ့ကျတော့တစ်ခါဖဲနှစ်ခါဖဲဖဲရင်ဖဲရင်နဲ့နောက်ဆိုဖဲတာယူသွားရောအမြဲတမ်းဖဲ့နေကြဖြစ်တော့ကျန်းစာကအစ်စ်ပဲမကိုင်းနာကြတော့လွှရင်လှန့်ရင်တော့ကတ်နေခွလွန်တော့တိုက်ဆိုင်ဖဲ့တာဖဲ့တာထပ်ပြီးဖဲ့ရတော့မယ်အချိန်မလောက်ဘူးဘာမှဖဲ့မလဲဒီတပတ်ဖျားကြောင်မသွားတော့ဘူးဘာလို့လဲဆိုအင်တာနက်မှာလည်းသူတို့တရားတွေလွှင့်နေဆိုတော့ညကြမှာကြည့်လိုက်တော့မယ်ကြည့်ပြလားမကြည့်ပြပါဘူးဖះเจ้าကနေအချိန်ရောဖဲ့မအားလို့စူတောင်းစီဝေးထပ်ဖဲ့ကိုပါဖဲ့လို့ကုံသွားတော့ထပ်မအားလို့ညီမလေးနင်ပဲအဝိရှော်ပြီးထမင်းချက်လိုက်ဒီတပတ်ဖះเจ้าသွားအောင်မေနောက်တပတ်မှသွားငါတော့တပတ်မှမသွားရပဲနဲ့ကျင်းနဲ့ပေါ့နေဒီတပတ်ကလေးပြတ်တာကိုဖဲ့လို့မလောက်တော့ညီမလေးဟာထပ်ဖဲ့ခိုင်းဖဲ့ပါလားတခြားနေရာအချိန်နေအချိန်နေစားချိန်နေသွားချိန်လာချိန်နေဖဲ့ပါလားမဟုတ်ဘူးဘယ်ရပဲဖဲ့လဲဖះစီရဖဲ့ဘာကိစ္စနဲ့လဲကောင်းသောအမှုတွေနဲ့မဟုတ်လားကောင်းတဲ့အလုပ်တွေလုပ်နေတာကိုမလောက်တာဘာလုံးနေလဲစားချက်နေဘာလုံးနေလဲကြောင်းသွားနေဘာဖြစ်လို့အချိန်မလောက်တာလဲအိုတီစင်းနေတယ်နှစ်ဆရတယ်ဗမာပြည်ကအသက်ကြီးတဲ့အမေကြီးကိုထောက်ပံ့နေတာအသက်ကြီးတဲ့အမေကိုထောက်ပံ့တာအဲ့ဒါဖះမချိုက်ဘူးလားအဲ့ဒါကြောင့်အိုတီရလို့ဖះเจ้าမတက်တော့ဖះနံဝိညာဉ်လေနေရာတကာမှာရှိတယ်လေဒါကြောင့်အလုတ်ထဲမှာလဲဖယောင်းတန်းတနေရှ िख ိုးတာပဲမဟုတ်လားဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်စံတိုဘယ်တော့မှအာမပေးဘူးဘယ်တော့မှအာမပေးဘူးတကယ်ဖယောင်းကြောင့်သွားသွားပြီးတကယ်ဖယောင်းရှ िख ိုးအင်တာနက်ကနေကြိုက်တဲ့လူဟောခိုင်းလို့ရတယ်ဒစ်ပစ်လာလားစံတိုဥတမောင်းထွန်းတက်ခက်ကြိုက်တဲ့လူခေါ်ပြီးဟောခိုင်းနေတာကြည့်ကတော့နေအရန်ရှာရှိတယ်တနားကြီးခွဲသွား15မိနစ်ဘယ်သူဟောလဲကြည့်ရအောင်ဟုတ်ပြီတက်ခဲ့ဖုံးလာတယ်ခဏနေ stop ဒီနေ့လူတွေကအချိန်မြေကြိုက်တဲ့လူကိုခေါ်ဟောနေတာကြည့်ကြည့်ကနေအရန်တွက်ချီကြိုက်တာအလူငွေဘဏ္ဍခါကောက်ကောက်သူ့မပါဘူးခွလွန်တော့တိုက်ဆိုင်သွားရဲ့စရောကောင်းပါတယ် YouTube ကြည့်တာတို့ကောင်းပါတယ်ခေါ်ရယူတာဒါပေမဲ့ဖျားချောင်းမတက်နိုင်အောင်ကျန်းစာမဖတ်နိုင်အောင်စုမတောင်းနိုင်လောက်အောင်ဖျားကိုအချိန်မပေးနိုင်လောက်အောင်ဒီဟာတွေနဲ့အချိန်ကုန်သွားရင်ဒီနေရာကပြောမယ်ခမားဖျားသခင်ဖျားကိုပေးရမယ့်အချိန်ကိုခမားဖဲ့နေပြီဖဲ့နေပြီဒါကြောင့်ခေကာလာတကယ်ဆိုးတယ်နော်ဖះကိုအချိန်ပေးဖို့တော်တော်ကိုခက်ခဲနေပြီချစ်တော်ညီကိုမောင်တော်မဘယ်လိုလုပ်မလဲဒါကြောင့်ကျမ်းစာကပြောတယ်ကာလာအချိန်ကိုရွေးနှုတ်ကြလော့ရွေးနှုတ်လို့ပြောတဲ့အဓိပ္ပာယ်ကတပါချီရွေးလို့ပြောရင်အလုံးကျုံလို့မရဘူးရွေးနှုတ်ဆိုတော့ထားခဲ့ရမယ့်ဟာလေရှိနေပြီရွေးနှုတ်လို့ပြောတာဟုတ်ယူရင်တော့ဆိုတော့ထားခဲ့ရမယ်လေရှိတယ်ယူရမယ်ဟာအလုံးယူလို့မရတော့အလုံးထားလို့မရအောင်ယူရဘယ်ဟာယူမလဲဘယ်ဟာယူမလဲစဉ်းစားကြည့်ကျန်းစာဖတ်မလားအိတ်ချင်ရှော့မလားပိုအိတ်ချင်နေဆိုရင်ကျန်းစာမဖတ်နဲ့တော့ကျန်းစာဖတ်မယ်ဆိုရင်တော့အိတ်တဲ့ဥစ္စာကိုနည်းနည်းရှော့ရတော့မယ်ဖျားကြောင်သွားမလားအလုတ်သွားလို့မလားအလုတ်လုတ်ရင်တော့တရားရမယ်ဖျားချောင်းသွားရင်30ကုန်မယ်အလူငွေကလည်းကောက်အောင်ပါ
ကောက်တဲ့အလူငွေကိုလည်းအလူငွေကောက်တဲ့လို့ကြည့်မကြည့်ဘူးထင်လို့တကြက်တထဲမလို့တကြက်ကြည့်တယ်ဆိုတော့ကြည့်တယ်လို့လည်းမျက်မှန်နဲ့ပါကြည့်တော့ခွက်လို့တော့တိုက်ဆိုင်ကြည့်ရင်တော့တစဲမကြည့်ရင်တကြက်ကိုင်းတာမကြည့်ကြည့်ပြီဆရာကျောင်းသွားရင်ကုံမဲ့ကုံမဲ့ကုံမဲ့အလုပ်သွားလို့ရင်တရားရမယ်ချိန်တာယူချိန်တာယူစံစာပြောတယ်ယူနှုတ်ယူနှုတ်နှစ်ခုစလုံးယူလို့တော့မရဘူးလေယူလေဘယ်ဟာလုံးမလဲယူရွေးချင်ရမယ်ချစ်တော်ကြီးကိုမောင်တော်လုတ်ထဲမှာသွားမလားဖြាច់ចောင်းသွားမလားအဲ့ချင်းရှော့မလားစက်စာဖတ်မလားရွေးရစွတောင်းစီဝေးရှိတယ်ယုတ်ကြည်သူဆိုတာအများအတွက်လဲစွတောင်းပေးဖို့လို့ကိုတယောက်ထဲအတွက်လဲတောင်းရမယ်အများအတွက်လဲတောင်းရမယ်အချင်းချင်းတို့အဖို့စွတောင်းကြလော့တယောက်နဲ့တယောက်စွတောင်းခြင်းနဲ့သတိရဖို့လိုတယ်သတိရဖို့လိုတယ်ဒါလဲရေးကြည့်အဲ့တော့ဆူတောင်းတဲ့အချိန်ရှိရတော့မယ်ဆူတောင်းမလားတခြားအားလုံးမလားစဉ်းစားဖယားကိုပေးရမယ်ဒီလိုကျွန်တော်ပြောလို့တပတ်မှာ6ရက်ဖယားပဲရှိခိုးပြီးတရက်ပဲအလုံးလို့အဲ့လိုစံတိုးမဆိုလိုပါဘူးသူ့အချိန်နဲ့သူကျွန်တော်ပြောနေတာပါအဲ့ဒါလိုကြီးမဆိုလိုပါဘူးသူ့အချိန်နဲ့သူကျွန်တော်ပြောနေတယ်အဲ့ဖယားသခင်ကိုကျွန်တော်တို့ပေးရမယ့်အချိန်တွေရှိတယ်။ဖယားနဲ့ပတ်သက်ရင်ကျွန်တော်တို့ဘက်ကဆက်ကပ်ရမယ့်အချိန်တွေရှိတယ်။ဖယားဆိုတာအတင်းမရမကမယူပါဘူး။မယူပါဘူး။ခမရပေးလိုက်ရင်ခမရအတွက်ပါ။မပေးရင်လည်းခမရအတွက်ပါ။အဲ့မပေးရင်ခမရအတွက်ပါလေဆိုတာတတ်သက်ရှိတယ်။အဲ့ဒါဝင်ငါမယ်။ပေးရင်ဘာလဲဆိုတာရှိတယ်။ဖယားနဲ့ပတ်သက်ရင်ဆိုတကယ်ပဲဖယားနဲ့ပတ်သက်ပြီးတော့ချိန်ပေးရတယ်။မြေကြီးမြေကြီးမြေကြီးဒီမြေကြီးကလည်းသူတို့ဣသရေလလူတွေရဲ့ထုံးစံအရဆိုရင်ခုနှစ်နှစ်မှာတစ်နှစ်နားရတယ်။တမဟောင်းကျမ်းမှာမြေကြီးကိုစိုက်ရင်6နှစ်စိုက်ရတယ်တနစ်နားရတယ်မဆက်ရဘူးတနစ်နားရတယ်6နှစ်ဆိုင်တနစ်နား6နှစ်ဆိုင်တနစ်နား6နှစ်ဆိုင်တနစ်နားအိုးလူတွေကမနာဘူးဝင်ငွေကောင်းခုနှစ်နှစ်အပြည့်ဆိုင်စနစ်တစ်ထပ်ပေါ်လာတယ်တီးထက်တီးညက်ထက်တယ်မကောက်ညက်ပါညက်လိုက်ကြားထဲမှာညှက်လိုက်သေးတယ်တီးထက်မေးအပင်အကြီးဆိုင်ကြားထဲမှာလွတ်နေတာနန်းနန်းပဲဆိုင်လွတ်နေတဲ့နေရာလေးကတ်ဆိုင်လိုက်သေးတယ်ပြာဘူးလူကမြေကြီးကိုတွဲတာအနာမပေးအစီနဲ့အကုန်ဆုပ်ပလိုက်ကုန်သွားတော့ဓာတ်မြောစာထက်ကျဲပြီးထက်ချတယ်ကျန်းစာအရာမြေကြီးနားရမယ်နားရမယ်လေအဲ့ဒီမြေကြီးကလည်း6နှစ်ပဲအလုပ်လုပ်ရတာတနှစ်နားရတယ်ဒါနဲ့လူတွေကရက်ဆက်တဲ့မြေကြီးကိုခိုင်းစားပြစ်ရက်ရက်ဆက်ဆက်လုံးဝအနာမပေးဘူးခုနှစ်နှစ်အပြည့်ဆိုင်ဟာမြေကြီးခမရတနှစ်မနားလိုက်ရအောင်နောက်ခုနှစ်နှစ်အပြည့်ဆိုင်တာဟာနှခါရှိပြီမနာဘူးနောက်တစ်ခေါက်တော့နားခိုင်းမလားမသိဘူးနောက်တစ်ခေါက်အပြည့်ဆိုင်တာမနာရအောင်မြေကြီးမြေကြီးကျွန်တော်ပြောနေတာရေယမိကျန်နေရဥစ္စာဟုတ်တယ်ရေယမိအနာဂတ်ကျန်နေမှာဟာမနာရအောင်နောက်တစ်ခါထပ်ဆိုင်ဟာမနာရအောင်မနာမနာမနာနဲ့ချင်းနာမယ်မဟုတ်ဘူးเนา
မြေကြီးမနာတာပြောတာခဏဒီတက်မှာမနာလိမ့်လို့မနာထမ်းလို့ရှိနေရင်တော့သူ့နာမည်ထင်နေဦးမယ်လုံးဝအနာမရဘူးမြေကြီးကဒါနဲ့ပဲမြေကြီးပါလို့ဖယားသခင်ကိုတိုင်ပြောတယ်တခြားဖတ်တော့စံစာပပလေးအကုန်ပါတယ်ပပလေးစံစာသူများဘာသာကျမ်းနေဘီလိုလိုက်ရှိခရိယံမှာဗာလဲယုတ်ကြည်သူမှာတောက်ပဲတောက်တော့မှာဘယ်လိုလဲပပလေးအဲ့ဒါကိုဖတ်လို့မပြီးဘူးတစ်ခေါက်မပြီးဘူးဒုက္ခရောက်မှရန်တန်းဖယားဖို့ပြပါအစင်ပြည့်ရင်သွားတော့ဒုက္ခရောက်မှာပါလေအစဖတ်တာမဟုတ်ဘူးသူတခါမှသူဘယ်နာရောက်ပြီဆိုသူမသိဘူးဖယားဖို့ပြပါလက်ထောက်တဲ့နေရာစဖတ်တာကျန်းစာဆိုတာအဲ့လိုမဖတ်ရဘူးတန်းစီပြီးတနေ့ဖတ်တော့ပြီးတဲ့နေရာမှာရက်အလုတ်သွားစရာရှိသွားအလုတ်လုံးစရာရှိလို့ကြောင်းသွားစရာရှိသွားနောက်တစ်ရက်ပြန်ဖတ်ရင်အဲ့နေရာနေပြန်ဆက်ဖတ်အဲ့ခုနရက်လိုက်တဲ့နေရာနေပြန်ဖတ်အခန်းကြီး9မှာရက်တယ်ဆို6ကနေပြန်ဖတ်ပြီးပြီဆိုရက်လိုက်လုတ်စရာရှိတာလို့ကိုလုတ်ကိုလုတ်သွားစရာရှိသွားဆိုတော့ဆက်ကပ်ပြီးသွားပြီနောက်တစ်ရက်ပြန်ဖတ်ရင်ခုနရက်လိုက်တာဘယ်လောက်လဲ6ဆိုရင်6ကတစ်ရက်နေပြန်ဆက်ဖတ်အဲ့လိုသွားရတာဘယ်နဲ့လူကဘုရားဖို့ပြပါဒါမျိုးအဲ့လိုမှမဟုတ်တာအဲ့လိုဖတ်တတ်တဲ့လူတယောက်အကြောင်းကျွန်တော်ဖတ်ဘူးတည့်ရကြသူဖတ်တယ်ဖယားဖို့ပြပါမစိုးရင်နေဘယ်လိုစားရမလဲမစိုးရင်နေဖျားသခင်ရှိတယ်အယံဝါတာမစိုးရင်နေမစိုးရင်တော့နောက်တည့်ရဖတ်တာဖို့ပြပါစားကြကုန်အောင်တောက်ကြကုန်အောင်โอเคဟုတ်လိုက်စကြကုံကတောက်ကြကုံကမနဲ့ပြန်တရားကြလက်တန်သူကြပိုက်လေးဟာနော်တက်ကော55မှာစကြကုံကတောက်ကြကုံကမနဲ့ပြန်တရားကြတော့โอเคစွဲပဲပိတ်လိုက်နောက်တစ်ရက်ဖျားခင်ဖို့ပြပါမနေ့ကဖတ်တဲ့ကြံပိုက်နဲ့ကွတိယူဒရှိကာတို့ဒီကြိုးတက်၍သေလေဤဇွဲကြိုးချပြီးသေသွားရောအဲ့လိုရမ်းဖတ်တာမျိုးမဟုတ်ဘူးစံစာကတေးကြတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဖတ်ရတာဘယ်နဲ့ခရိယနေရရမ်းရမ်းဖတ်တာဟိုကြောဖတ်ဒီကြောဖတ်ဤတရီလာလဲနားမလဲကုတ်တရီလာလို့ဖတ်တင်တန်းရောက်လာတော့ကိုဖတ်ဖူးတာနဲ့ဟိုမှာဟောတာနဲ့တခြားစီတခါမှမကြားဘူးဒါဝိတ်တော်ငါသိတယ်အဲ့ဒီရှိမှဆိုတာဘယ်သူလဲတစ်ပင်လားလူလားသိတော့သိတော့အစဆုံးမှမဖတ်တာမဟုတ်လားဟိုလန်ဒီလန်ပဲဖတ်တော့အစဆုံးမဖတ်တော့ဒီထဲမှာဘယ်သူတွေပါလဲဘာတွေလဲဘယ်လိုလုပ်သိမလဲစစ်စားကြည့်ဒီနေ့ခရိယံကအသက်တာကြီးသွားတာစစအစအဆုံးတစ်ခေါက်မပြီးဘူးကဘာဦးကြဖတ်ရင်ဖတ်ရင်နဲ့နှစ်တစ်ကူကနေစဖတ်တာကဘာဦးကဘာဦးမပြီးခင်နောက်နှစ်တစ်ကူပြန်ရောက်သွားရောနောင်တရတော်ပြီစက်ကတော့မဒီဇင်ဘာ31ရက်မှာဖျားသခင်စစတစ်ခေါက်ပြီးအောင်မဖတ်ဘူးနောင်တရလာမယ့်နှစ်မနေ့ပြန်နှစ်တစ်ကူပြောင်းဖတ်မယ်တစ်ခေါက်ဂတိပေးတယ်ဇန်နဝါရီမှာစပြီကပ္ပဦးနောက်တနှစ်ဒီဇင်ဘာ31ရက်ကပ္ပဦးမပြီးဘူးနောက်တရပြပြီမျက်ရည်တွေထွက်ချီထွက်စက္ကတ်ခရီးရနေဒီဇင်ဘာတိုင်းစက္ကတ်အဲ့ဒီပုံပဲနောက်တနှစ်လဲစံစာကိုတစ်ခေါက်မပြီးဘူးပပလေးဖတ်မမဖတ်တာဖတ်မဖတ်တာဘယ်လိုလုပ်ပြီးဖတ်မဖတ်တော့ဟိုးသူများတွေထုတ်ထားတဲ့ဝိညာဉ်ကြီးကစဆောင်ဂတိတော်ကြမ်းပိုက်တို့ယူဖတ်တာ
ငါကိုခေါ်လို့ငါထူးမယ်သူခေါ်တော့တခါမထူးဂတိတော့ကြံပိုက်ကငါကိုခေါ်လို့သူခေါ်တာပဲတခါမထူးတကယ်ဆိုသူဖတ်တဲ့နဲ့ကြံပိုက်ကပါလေသိလားတခါမှမထူးမလားအဲ့ဒါဆိုတော့သူတကယ်ဖတ်တဲ့နာလေငါကိုခေါ်တော့လဲငါမထူးအဲ့ဒါတုတ်တန်ထဲမှာပါတယ်လေတုတ်တန်တက်မှာတကယ်တော့ तू အဲ့ဒါဖတ်တဲ့နာ तू နဲ့ကြိုက်တာစစ်စာကြီးချက်စာဖတ်ဦးဂတိတော်တွေသွားလေ့လာလေ့လာတော့ဂတိတော်ကတော့မှန်တာဗောကိုနဲ့မှမကြိုက်တာရွှေနဲ့ငွေကိုငါပိုင်သည်ဟုထာဝရဘုရားမိတ်တော်မူ၏ကိုကလက်ကြကြီးတွေပဲစင်ထားတယ်ကြပိုက်ကရွှေနဲ့ငွေပိုင်နေတယ်ကိုစီမှာအချီဂျိုးနဲ့ကြီးတွေပဲထည့်ထားတယ်ဘာဖြစ်လို့လဲဂတိတော်နဲ့ကိုခံစားရလားခံမမခံစားရတာစစ်စားကြည့်ဖတ်လိုက်တာယေဟောဝါရာဖိကအနာယောဂကိုငြိမ့်စေတော်ဖရာဖတ်လိုက်တာအနာယောဂကိုငြိမ့်စေတော်ဘယ်လိုလုပ်မလဲစစ်စားကြည့်လေဖတ်နေတဲ့ကြပိုက်ဟိုဂတိတော်နဲ့ကိုဖြစ်နေတာနဲ့တခြားစီဘာဖြစ်လို့အဲ့ဒီလိုဖြစ်ရတာလဲသိချင်ရင်အစအဆုံးရေးထားတာတမကျန်းစာအဲ့ဒါဖက်အကုန်ပါတယ်ဒီတမကျန်းစာလေးပါပါလေးအစ်စ်ထုတ်တဲ့အုတ်တထောင်လူတွေထုတ်ထားတဲ့ဟာကျန်းစာလောက်မစုံဒီကျန်းစာကိုမမေ့ဘူးဘီရိုလိုက်ထုတ်ထားတဲ့စာအုပ်တွေရှိတယ်ဒီကျန်းစာကိုမမေ့ဘူးဘာပါလေးကိုမမေ့ဘူးဘာလို့လဲဒါဖျားမှုတ်သိမ်းထားတာဒီထက်မှလေကဘာအစကဘာအစုံလူအစလူအစုံနတ်တွေအစနတ်တွေအစုံစัจ java လာအစစัจ java လာအစုံကြည့်နော်အကုန်ပါတယ်ဘာမဆိုပါတယ်ကောင်းကင်တမန်ဖျားစဗမာစုံအကုန်ပါတယ်ပပလေးအကုန်ပါတယ်ဘယ်စာအုပ်မှမဒီလိုအကုန်မပါဘူးပေါ့ဖျားမှုတ်သွေးထားတာဘလောက်လုံလောက်လဲဟာလေလုယာဒါမဲ့လူကမဖတ်တာပြက်တနာဖတ်ဘူးတချို့တွေသိလည်းမသိဘူးအဲ့လိုပြောရင်တချို့ကစိတ်ဆိုးကြီးနေဖတ်ပါတယ်ဘာလို့မဖတ်မှာလဲသူကလာပြီးတော့ငါတို့ကဖတ်ပါတယ်ဖတ်တဲ့လူကလည်းခံစားခက်တယ်ငါတို့သိတာပေါ့လေသူကလာပြောနေတယ်လူအလိုလဲရှိတယ်တချို့ကလေကျက်စာတစ်ချက်ကြည့်အောင်ကျက်စာဥပါလားဟေဇကိနာဂရိကျအခန်းကြီး၈ဟေဇကိနာဂရိကျအခန်းကြီး၈အငယ်၁၁ကိုကြည့်မလှန်နဲ့နော်မရှိဘူးတချို့တွေကလည်းဖုန်းနဲ့ရှားနေမရှိဘူးနော်ဟေဇကိနာဂတိဇဟေဇကိယလူပဲရှိတာကျမ်းစာမှာမရှိဘူးလောခန္ဓာမခနိုင်တာဟေဇကိဆိုရှာကျင်သေးတယ်ရသေးကြအောင်မေးကြည့်တာဖတ်ပါတယ်ဟေဇကိကြရှာနေတယ်ပြောကျင်တဲ့အတိပယ်ကျမ်းစာနဲ့ယဉ်နီးသွားရင်ဘယ်ကပါလဲဘယ်ကမပါဘူးဘာဖြစ်လဲသိတာဗောသိတာဗောအဲ့ရေယမိခင်မှာမြေကြီးကဘာဖြစ်ပြီလဲဖျားကိုတိုင်ပြီဖျားသခင်သူ့ဓမ္မကြီးဘယ်နှစ်နှစ်ရှိပြီလဲနှိမ့်ဆက်တာအနာကိုမပေးဘူးအနာမပေးဘူးငါ့ကိုနှစ်တိုင်းဆိုင်နှစ်တိုင်းပဲနားကိုမနာရဟာဒါနဲ့ဖျားသခင်ကလေရေယမိကိုလွှတ်လိုက်ရေယမိဆိုတဲ့ပရောဖက်ကိုလွှတ်လိုက်ရေယမိသွားဟောเยเรมีลาบีไอ้ลูกนี่สิโหลาฮ้อบีมิ้นโนดิพญาทခင်พญาทခင်ပြောတယ်မြေကြီးอ่ะသူ့ကိုတိုင်နေတဲ့မင်းတို့မြေကြီးကိုအနာမပေးဘူးမပေးတဲ့အတွက်ကြောင့်အခုမြေကြီးอ่ะဖျားကိုတိုင်ပြီဘယ်လိုလုပ်ယေရမိကလာဟ้อบีတတိလာပေးပြီเนาะကျွန်တော်ဖတ်ပြမယ်ယေရမိကလာပြီတတိပေးပြီမြေကြီးကဖျားကိုတိုင်တဲ့အတွက်ကြောင့်
ဖျားသခင်ကရေမိကိုလွတ်လိုက်တယ်။သွားပြောအဲ့ဒီလူတွေကိုဘာဖြစ်လို့အနာမပေးလဲ။မြေကြီးကိုအမြန်အနာပေးဆိုပြီးတော့မှဟာလာဖျားသခင်ကရေမိကိုလွတ်ပြီးပြောခိုင်းပြောခိုင်းတဲ့အတွက်ကြောင့်ရေမိကအခုလာပြောပြီ။ကျွန်တော်ဖတ်ပြဤပြည်နှစ်ပြည်သားတို့အား၎င်းပတ်ဝန်းကျင်၌ရှိသောလူအမျိုးမျိုးတို့အား၎င်းစစ်တိုက်စေခြင်းကငါဤကျွန်ဘာဘူးလုံးရှင်ပြည်နေဘုတ်ကနေစာအစရှိသောမြောက်ပြည်သားအမျိုးမျိုးအပေါင်းတို့ကိုငါမှားလိုက်၍စောင်းခဲ့ပြီးလင်ရှင်းရှင်းပြက်စီ၍ဤပြည်သားတို့ကိုအံ့ဩပွေရာကဲ့ရဲ့တန်ကြားရာအစင်မြဲလူစိတ်ညံရာဖြစ်စေမည်ဤသူတို့သည်ဤပြည်တလျှောက်လုံးသည်လူစိတ်ညံလျက်ဖြစ်လိမ့်မည်ဤလူမျိုးမျိုးတို့သည်အနည်း80ပတ်လုံးဘာဘုလုံးရှင်ပြန်အမှုကိုဆောင်ရွက်ရလိမ့်မည်နှစ်ပေါင်80ပြောပြီလေမြေကြီးကတိုင်ပြီတိုင်တော့ဘုရားခင်ကဒီမြေကြီးကိုမင်းတို့အနာမပေးဘူးလားတခါတည်းပြောလိုက်တော့မင်းနော်အနာမပေးရင်ဘာဘုလုံးကမင်းတို့ကိုစစ်လာတိုက်မယ်ရေယမိကနေတဆင့်ပြောလိုက်ပြီဘုရားကမင်းတို့အနာမပေးရင်ဘာဘူးလုံကမင်းတို့ကိုစလာတိုက်မယ်ဘယ်နှစ်နှစ်ကြာမလဲသူများတိုက်ပြီးမှမင်းတို့ကျွန်သွားခံရမယ်ဘယ်နှစ်နှစ်လဲအနှစ်80မင်းတို့ကျွန်ခံရမယ်ယေမိကလာပြောတယ်မြေကြီးကတိုင်းနေဖျားဟိုဒါကြောင့်မင်းတို့မြန်မြန်အနာပေးမြေကြီးဟိုအနာမပေးရင်ဘာဘူးလုံကမင်းတို့စလာတိုက်ပြီးတော့ဖမ်းသွားမယ်အနှစ်80မင်းတို့ကျွန်ခံရမယ်เยเมลาပြောလေအဲ့ဒီလူတွေကလေဂယုမဆိုင်သွားမလုံးနဲ့ဂယုမဆိုင်တဲ့လူကစိုက်ကိုမဆိုင်ဘူးပြန်ပြောကျင်တဲ့လူကလည်းပြောကိုပြောတယ်ပြောเสียအမြဲရှိတယ်လူဆိုတာလေလူဆိုတာညင်းကျင်ရင်ညင်းเสียအမြဲရှိလက်ခံကျင်ရင်လည်းလက်ခံလို့ရတယ်လူကအဲ့လိုရှိတယ်ညင်းကျင်ရင်လည်းကြံဖန်ညင်းတာဓမ္မလူတယောက်ရင်နစ်ရင်နစ်တော့ဘဘကလူတယောက်ကဝက်လုံးထိုးပေးလိုက်ဝက်လုံးကင်ထားဝက်လုံးကင်လိုက်အဲ့ဝက်လုံးကုန်းပွားလူကဆွဲလိုက်ဆွဲလိုက်တော့ဟိုလူကုန်းပွားရောက်လာရောကဲနင်းနေဘဘတတ်တာအဝတ်စားပါလေဘေးကလူတယောက်ကလာပြောပြီးတယ်မြင်လို့မင်းရဲ့ကက်တင်ရှင်သူနော်သူသာမကယ်ရင်မင်းသိပြီသူကမင်းကိုဝက်လုံးနဲ့ထိုးပေးလိုက်လို့မင်းကုန်းပေါ်ရောက်တာမဟုတ်ရင်မင်းသိပြီဒါမင်းရဲ့ကက်တင်ရှင်ညင်းတယ်ဟိုတောင်လက်မခံမဖြစ်နိုင်ဘူးမင်းကိုသူကယ်တာလေမဖြစ်နိုင်ဘူးညင်းတယ်ညင်းချင်ညင်းလို့ရတကယ်တော့ဟိုလူကယ်တာအမှန်ပဲလေဝက်လုံးမထိုးပေးသေးပြီပေါ့မဟုတ်ပါဘူးမဟုတ်ရင်ဘာတော့ဟိုတောင်ကစိတ်ဆိုးပြီမဟုတ်ရင်ဘာတော့မင်းရဲ့ကျေးဇူးရှင်ကိုဘာပြောတာပေးချစင်းစားပါတဲ့သူဝက်လုံးထိုးပေးတဲ့အထားငါကဝက်လုံးကိုမကင်ဘူးဆိုရင်သူဝက်လုံးပေးတယ်လေငါမကင်ဘူးဆိုရင်ရမလားသူကယ်လို့ဩနဂိုကလေးကအဲ့လိုပြောမှန်းသိဝက်လုံးနဲ့ထိုးပခဲ့ပါတဲ့လူကညင်းကျင်ရင်ချက်ဖန်ညင်းတယ်ယေရှုမင်းကိုကယ်တယ်လက်ခံရင်ငရေကလွတ်တယ်ယေရှုကယ်လို့လွတ်တာမဟုတ်ပါဘူးဒါတော့မလလလလေအခုမင်းတို့လည်းယေရှုကယ်လို့လွတ်တာမှမဟုတ်တာငါတို့ယေရှုကယ်လို့လေမဟုတ်ပါဘူးလေ तू ဘလောက်ကယ်ကယ်ငါတို့ကမယုံဘူးဆင်ရော်လေကယ်တဲ့လူကကယ်တာတော့ तू ကဘာလဲမယုံဘူးဆင်ရော်ဒါကြောင့် तू ကယ်တိုင်းလည်းမဟုတ်ပါဘူးငါတို့ဘက်ကလည်းယုံမှ तू ကယ်တာအထမြောက်တာလူကတော့ညင်းချင်ကြံဖန်ညင်းတာအခုလည်းကြည်အနည်း80ကျွခံရမယ်တော့မင်းတို့မြေကြီးအခုတိုင်နေပြီမြေမြအနာပေးတိမတိမချားသလိုပဲနေလိုက်ဘလောက်တရားဟောဟောဘလောက်တတိပေးပေးဒီနေ့ယုံကြည်သူတွေကဗာလဲရည်စရာရှိရင်ရည်လိုက်လမ်းစရာရှိရင်လမ်းလိုက်အရှိကိုခွတ်ရောက်လာရင်ထဲလိုက်မုတ်ရောက်လာရင်စားလိုက်တပြက်စီးတွေ့လဲလိုက်အိုးတွေ့ရင်တွေ့လိုက်ပြီးရင်တော့အပြင်ထွက်သွားရင်လည်းဤရောဤရောပဲဒီတိုင်းပဲဘာမတူမထုံတက်သေးခေါ်တယ်ဒီလိုကဒုံရင်ကဒုံရင်ပဲအစ်စေပဲဘာဖြစ်ကယူလည်းမဆိုင်ဘလောက်ဟောဟောအင်္ဂလိပ်လိုဟောမလားဗမာလိုဟောမလားကြိုက်တယ်လို့ဟော
ဥပမာမျိုးမျိုးပေးဘာမှမထိုးတဲ့လူကတစ်မျိုးရှိတယ်ဘာမထိုးရေယမိလာပြောတော့ထူးခြားလားမထူးခြားဘူးမထူးခြားဘူးနော်ရေယမိလာပြီနော်မထူးခြားဘူးမထူးခြားတဲ့အတွက်အနောက်ကဘယ်သူလာလဲဓမ္မကြည့်ဖတ်ပြသာဘိနှင့်လွတ်တော်သူကိုဘာဘူးလုံမျိုးတို့တင်သွား၍သူတို့သည်ပေရတိနိုင်ငံမတီမီတောင်ရှင်ဘရင်ထံသားတော်မြေတော်ထံ၌ကြွခံလျက်နေကြ၏ထို့သောဣတရေလမြေသည်ဥပုပ်နေတို့ကိုမွေ့လျော်စေခြင်းကယေယမိစင့်ဆိုသောထာဝရဘုရား၏အမိတ်တော်သည်ပြည့်စုံရ၏ဣတရေလမြေသည်ဥပုပ်နေတို့ကိုမွေ့လျော်စေခြင်းကပြန်ပြောမယ်ဣတရေလမြေသည်ဥပုပ်နေတို့ကိုမွေလျော်စေခြင်းကအဲ့ဒီမြေကြီးဥပုပ်ဆောင်ဖို့တဲ့အတိတ်ပြတာပဲဣတရေလမြေကြီးဥပုပ်ဆောင်ဖို့ဖရာသခင်အစီအစဉ်ဆွဲတယ်ဘာလို့လဲသူဥပုပ်မဆောင်ရတာကြာပြီမြေကြီးဥပုပ်မဆောင်တာကြာပြီဥပုပ်ဆောင်နေဆိုတာဘာလဲဖရာသခင်နဲ့ညီဝတ်စွာနေတယ်လို့ခေါ်တယ်ဥပုပ်ဆိုတဲ့အတိတ်ပြဖရာသခင်၌ညီဝတ်စွာနေဥပုပ်မြေကြီးကလည်း6နှစ်အလုံးလုပ်ပြီးတနည်းညီဝတ်ဆန်နေရနောက်6နှစ်လုပ်ပြီးတနည်းညီဝတ်ဆန်နေတယ်အဲ့ဒါကိုဘာခေါ်လဲကျမ်းစာကမြေကြီးဥပုပ်ဆောက်နေလို့ခေါ်ဒါပေမဲ့အခုမြေကြီးကိုဥပုပ်ဆောက်ခွင့်မပေးဦးမလားမပေးမပေးမပေးနဲ့ကြာလာတော့ယေရမိလာပြောပြီးမင်းတို့တွေမြန်မြန်မြေကြီးကိုဥပုပ်ဆောက်ခိုင်းမဟုတ်ရင်ဘာဘူးလုံးနေလာလိမ့်မယ်ပြောရင်ရောရလားမရဘူးမရတဲ့အတွက်ကြောင့်အခုဘာဘူးလုံးလွတ်လိုက်ပြီဖရာသခင်အခွင့်ပေးလိုက်တော့ဘာဘူးလုံးဝင်လာရောဝင်လာတဲ့အခါကျတော့ဓမ္မအဖြေသေးချာရေးတယ်ဣတရေလမြေသည်ဣတရေလမြေသည်ဥပုပ်နေတို့ကိုမွေးလျော်စေခြင်းငါယေယမိစင့်ဆိုသောထာဝရဘုရား၏အမိတ်တော်သည်ပြည့်စုံရ၏ယေယမိပြောခဲ့တဲ့အတိုင်းအခုဖြစ်ပြီရှင်းတော့ဝုန်းတိုင်းဆိုဖြစ်တာမဟုတ်ဘူးယေယမိကအရင်သတိပေးတယ်ယေယမိပြောတဲ့အတိုင်းမင်းတို့နားမထောင်ဘူးနားမထောင်တဲ့အတွက်ကြောင့်ယေယမိစင့်ဆိုသောထာဝရဘုရား၏အမိတော်သည်ပြည့်စုံရ၏ဆက်ဖတ်မယ်ထိုးပြီးသည်လူစိတ်ညံလျက်နေသောကာလအဲ့ဒီမြေကြီးကလုံးဝငြိမ်ဝတ်သွားပြီဘာမှစိုက်လို့မရတော့ဘူးဘယ်နှစ်နှစ်လဲအနည်း90စိတ်အောင်ဥပုံနေတို့ကိုစောင့်တော်အခွင့်ရှိတည်းမြေကြီးကအနည်း90ဥပုံစောင့်ရတယ်ဘာဖြစ်သွားလဲသိလားအဲ့ဒီလူတွေအားလုံးကိုဘာဘူးလုံးကဖမ်းသွားတာနှစ်ပေါင်း90ကြာတယ်ဒါကြောင့်အနည်း90လုံးလုံးအဲ့ဒီမြေကြီးတစ်ပင်ဆိုင်မဲ့လူမရှိဘူးအကုန်ဖမ်းခံရပြီမဟုတ်လားဖခါရတဲ့အတွက်ကြောင့်အဲ့ဒီမြေကြီးသွားဆိုင်မဲ့လူနှစ်ပေါင်း90AACC ဥပုပ်အဝါဆောက်ဣတရေလမြေကနှစ်ပေါင်း90ဇိမ်ပဲနားသွားတယ်ဖယားကိုပေးရမယ့်အချိန်မဟုတ်လားပေးလားမပေးတဲ့အတွက်ဖယားကမှတ်ထားတဲ့တနှစ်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 စုစုပေါင်း90ပေါင်းပြီးယူလိုက်တယ်ဒါပဲလေယေယမိကိုလာပြောခိုင်းတော့ရလားမရတော့ဘာဘူးလုံနဲ့ရရတာပေါ့ချက်ချင်းဘာဘူးလုံမလွတ်ဘူးဘုရားကဘသူ့ကိုအရင်လွတ်လဲယေယမိကိုလွတ်လို့မရရင်အနောက်ကဘသူလာမလဲဘာဘူးလုံကြမပြောတော့တခါတည်းခေါ်သွားတာပြီးရောအဲ့တော့ယေယမိနဲ့ရချင်ရမရချင်ဘာဘူးလုံနဲ့ကြရရတာပေါ့ဒီအတိုင်းပဲဓမ္မချီဒါပါလေဒါမြေကြီးမြေကြီးမြေကြီးဥပုပ်ဆောက်ခြင်းစံတိုးအထဲကနေမြေကြီးကိုခိုင်းစားနေတယ်ဥပုပ်မဆောက်ခိုင်းကြောင်းသွားရမယ်စัจကျရမယ်ဒီနေ့အလုပ်ရှိတယ်အိုတီသွားရမယ်အကျွေးရှိတယ်အလုပ်လုပ်ရမယ်ဖခင်ကြောင့်နောက်မှသွားအရင်ကြည့်ဦးကားအကျွေးလည်းရှိသေးတယ်အိမ်အကျွေးရှိသေးတယ်ဗမာပြည်ကိုပတ်စပ်ပို့ရအောင်မေဒီမြေကြီးကိုဘာလုပ်နေလဲခ
ခိုင်းနာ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 ဒီမြေကြီးဟာဖျားတခင်၌ငြိမ်ဝတ်စွာမနေရတာဘယ်နှစ်နှစ်ရှိပြီလဲခွလွတ်တော့တိုက်ဆိုင်ရဣတရေလမြေသည်ဥပုံနေတို့ကိုမွေးလျော်စေခြင်းကယေယမိကိုဆေလွတ်၍စင်းဆိုတော်လဲကြည်ဒီမြေကြီးဟာဥပုံနေကိုမွေးလျော်ခြင်းနဲ့ဖျားရှိခိုးတဲ့နေရာတူလာခြင်းနဲ့စံတိုးမလာခိုင်းအဝိရှော်ရအောင်တပတ်လုံးအဝိဒီနေ့ပဲချော်ရမယ်မိဘူးလည်းတိုက်ရအောင်မယ်တရှိရင်လောက်ရတယ်တဲ့အိလုံးနန်းစော်နေပြီအေးပါနောက်တစ်ပတ်မှသွားရှော့အဝတ်တွေခလုတ်တွေနဲ့မိကျွေတွေတိုက်မိုးချုပ်သွားညကြဆူတောင်းမယ်မြေကြီးကဆူတောင်းစံတို့အဲ့တော့စောစောမထနိုင်ခံနောက်တစ်ပတ်သွားလို့ပြောထားတယ်နော်မြေကြီးကနောက်တစ်ပတ်သွားလို့ပြောထားတယ်နော်နောက်တစ်ပတ်လဲရောက်တော့မအောင်ချိန်ထားတယ်အလုပ်ကိစ္စရှိတယ်ရုံသွားရတပတ်လုံးစားမဲ့ဈေးဒီနေ့ဝယ်ရမှာတခြားနေ့ဝယ်လို့မရဘူးမအောင်ညကြီးဒီတပတ်လဲပါဇက်ပိတ်ညိဣဒာစီတော့ညကြီးကိုလေဥပုပ်ဆောက်ချင်တယ်ညကြီးကတပေးမဆောက်ဘူး6ရက်လောက်တရက်နာဗော6ရက်လောက်လောက်တရက်ကတော့မြေကြီးဥပုပ်ဆောက်ခိုင်းဗောမဆောက်ခိုင်းတော့ဘယ်နှစ်နှစ်ရှိပြီလဲမြေကြီးကဖျားသခင်ကိုတိုင်ရောမနာရဘူးမနာရဘူးမနာရဘူးတိုင်ပြီးရောတိုင်တော့ဖျားကဘသူ့ကိုလွတ်လဲယေရမိလာပြီယေရမိလာပြောပြီမြေကြီးဥပုပ်ဆောက်ဖို့လာပြောရောလာပြောတော့ခယူးဆိုင်လားဆိုင်ဘူးလောဘကယူမဆိုင်ကယူမဆိုင်တဲ့အခါကျတော့မှဘယ်သူရောက်လာလဲဘာဘူးလုံးဘာဘူးလုံးဘလို့ရောက်လဲဆိုတာပြောပြမြေကြီးနားထောင်မှာကျွန်တော်တရားဟောရောမြေကြီးနားထောင်မှာကျွန်တော်၄နှစ်ဆက်တိုက်ကျွန်တော်ခရစ်မတ်သွားလုပ်ပေးတယ်ခရစ်မတ်တိုင်းကျွန်တော်သွားတယ်၄နှစ်ဆက်တိုက်မြေကြီးနားအဲစီလွတ်ထောင်မှာအားလုံးသမီးကျွေးပြီးခရစ်မတ်လုပ်တရားဟောဆုတောင်းပေးပြီးကျွန်တော်နောက်လင်းနစ်ပြီးတော့ကျွန်တော်တခြားထောင်မဲသွားတော့တယ်ညကြီးနားထောင်မသွားတော့လင်းနစ်သွားလိုက်ပြီပြီးတာနဲ့ဘကူးသွားတယ်ပြီးတော့ဟိုးနောက်ချိုဘက်ကရက်ဘက်စကားနှစ်ခုသွားတယ်မနစ်ကကျွန်တော်ခရစ်မတ်ဆိုကျွန်တော်ဖခင်เจ้าမှမလုပ်ဘူးတခါမှမလုပ်ဘူးဒါပေမဲ့ကျွန်တော်ပြောတယ်လေဗုဒ္ဓဘာသာကြီးခေါ်ခဲ့မလားလို့ငါခရစ်မတ်လုပ်ပေးမယ်ဟောမယ်ခရီးရနေပဲစုပြီးကြက်တွေဝက်တွေတတ်စားတဲ့အလုပ်ကတော့ပြင်းတယ်ပတ်စံကုန်ပြီဘာမထူထပ်ပြီးပြောင်းလဲမဲ့ရုပ်တွေလည်းမဟုတ်တော့အဲ့တော့လှုပ်ချရင်ဗုဒ္ဓဘာသာခေါ်ခဲ့ငါတို့ခရစ်မတ်လုပ်ပြီးဟောမယ်ကျွေးမယ်သူတို့မဟုတ်ရင်တော့ငါမလုပ်ဘူးလို့ဒီချိန်အခွင့်အရေးပဲလို့ဒီဇင်ဘာငါတို့ပတ်ဟောရမှာလို့ဒီနှစ်ဆိုရင်ကျွန်တော်တို့တာစီနဲ့တောင်ကြီးကြားမှာထောင်ကြီးရှိရဲ့ဘက်စကားကြီးကြီးပဲအဲ့ဒီမှာလူအများကြီးရှိတယ်ဟိုအဲ့ဒီမှာဒီဇင်ဘာ14ရက်နေ့ကျွန်တော်သွားလုပ်ဒီဇင်ဘာ14အဲ့ဒါအမိသွားမယ်အကောင်ကြီးပြီးပြီအလုံးသမင်းကျွေးမယ်ပြီးဟောမယ်အဲ့ဒါပြီးနောက်တစ်ထပ်ရေဘက်စခန်းနေသွားဦးမယ်ကျွန်တော်ဖျားเจ้าမှမလုပ်ဖျားเจ้าကြောက်ဝက်တက်စားတဲ့အလုပ်ပဲလေပြီးသွားပြီယေရှုကိုကောက်ရုပ်ပုံပေါ်မှာထည့်လိုက်အယုတ်ကလေးတယုတ်ကပတ်ပြီးတော့ဟလာပြဆက်တရားဇကောနှစ်ချက်နဲ့ကောင်းကင်တမန်လိုပါလို့လို့နဲ့လို့ဦးမယ်သူတို့ဒါနဲ့ပဲပြီးသွားတာအလုပ်ချင်းလည်းလုပ်ပေါ့ဒါကိစ္စမရှိပါဘူးကိုယ်ဝါသနာနဲ့ကိုပေါ့အဲ့တော့ကျွန်တော်မြေကြီးနားထောင်မှာဟောအဲ့မြေကြီးကြောင်းဟောတော့အဲ့ရလူတွေဘာပြောလဲသိလားဟုတ်တယ်မှန်တယ်မှန်တယ်တဲ့ငါတို့တဲ့အခုမြေကြီးဥပုပ်လာစောင့်တာတဲ့ဒီထဲမှာအပြင်မှာလေလုံးဝမအားဘူးတဲ့အလုပ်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 နဲ့လေမအားဘူးတနင်္ဂနွေဘယ်တည့်ရတနင်္ဂနွေတော့မှတော့မသိဘူးဖျားရှိခိုးဖို့လုံးဝမအောင်ဘယ်နှစ်နှစ်ရှိပြီလဲဖျားမရှိခိုးတာတဲ့ကျွန်တော်ငါတို့အခုဆရာတဲ့ဆရာပြောတဲ့အတိုင်းဟုတ်တယ်တဲ့အခုမြေကြီးဒီထက်မှဥပုပ်လာဆောက်တာတရက်တရက်လေးဘာလုံးမှမရှိဘူးတနေ့ကိုဖျားမရှိခိုးရတယ်တဲ့ထောင်ထဲမှာလေခဏနေဖျားရှိခို
ခဏနေဖျားရှိခိုးတရားဟောစရာလေလေးဦးကုန်တော့နေတိုင်းရှိခိုးတော့ဟောရတာဘယ်လောက်လဲကြည့်နော်စွစုပေါင်းသူတို့ဘာလုပ်နေလဲဖျားဟာပဲရှိခိုးရတယ်အပြင်မှာတော့တပတ်တည့်ရရှိခိုးဦးဗျာအားမမအားတာစစ်ပွားရေးလေမအားတော့ဖျားသခင်ကမြေကြီးကတိုင်ပြီလေဥပုသ်ဆောက်ကျင်နေဆိုတော့သူအပြင်မှာထားရင်မြေကြီးဥပုသ်ဆောက်လို့တဆူဆူပေါင်ပြီးအထဲကိုပို့လိုက်ဘယ်လောက်ကြာမလဲအထဲမှာသိလားအကျွေးကြည်တဲ့ဒီဆောင်ရမယ်ဣသရေလလူတွေအကျွေးဘယ်လောက်လဲ90အနည်း90ပြည့်တဲ့ဒီဘာဘူးလုံးမှာနေရတာဘာလို့လဲမြေကြီးအကျွေးဘယ်လောက်လဲ90ဒါကြောင့်ဘာဘူးလုံးမှာသူတို့ဘယ်လောက်ကြာလဲ90လဲကြာပြီးတော့လွတ်သွားရောအဲ့ဒါစစ်ချစ်တော်ညီကောင်မောင်နှမဒီမြေကြီးအော်တယ်နော်အော်တယ်အဲ့တော့အခုကလေးကအကျွေးမတက်စေနဲ့အကျွေးတက်သွားရင်တနေရာရမှာတော့သွားဆက်ကမှာပဲတချို့တွေအကောင်ကြီးဘာမှမဖြစ်ဘူးဘာယောဂါမှမရှိဘူးဟိုမှနာတယ်ဒီမှနာတယ်နဲ့ဆေးုံရောက်အပြစ်မှာတော့လေတခါမှဖျားမရှိခုံးဆေးုံလည်းရောက်ဟိုအစံတက်ဒီအစံတက်ဟိုမာရိုက်ဒီမာရိုက်အိုးသွေးဖောက်ဘာဖောက်ဘာယောဂါမှရှာမတွေ့တရက်တရက်ဘာလုပ်နေစေုံမှာစုပဲတောက်စုတောင်းနေကြံစားဖတ်တယ်စုတောင်းနေခွေတွေထိုက်ကြည့်တယ်တရားဟောဆရာခွေတွေဘာယောဂါမှလည်းမရှိဘူးစင်းဝါလည်းစင်းလို့မရဘူးဖျားပဲရှိခိုးနေရအဲ့ချိန်မှာမြေကြီးအကျွေးဆက်တဲ့တရားဟောချက်လဲနားထောင်လိုက်တော့ဩလက်ဆက်တတ်တော့ငါအခုမှပဲအကျွေးလာဆက်နေတာဟုတ်တွေးသွားရော YouTube ကနေအကျွေးဆက်တဲ့ဟာတွေးသွားရောအဲ့ဒါနဲ့ဖုန်းဆက်တဲ့ဆရာစံတူအကျွေးဆက်တာတော့ရှင်းပါပြီတဲ့ဆေးရုံကနေဆက်လာတယ်ငါအကျွေးရဘယ်တော့ကြည်မှလဲကျွန်တော်ပြောလိုက်တယ်မင်းအကျွေးဘလောက်များလဲမင်းပဲသိမယ်ငါပဲသိမလဲမင်းအကျွေးကြည်တဲ့နေ့ဆင်းရမှာဗောဆေးဝါအာလွယ်ဘူးတည့်ရကြတော့ဘာယောဂါမှလည်းမတွေ့ဘူးဆင်းတော့ဆိုဆင်းလာအကျွေးကြည်သွားလို့ချစ်တော်ညီကောင်မောင်တို့မအလကားမဘူးနော်ဒါကြောင့်ဒီနေ့ကျွန်တော်တို့မအားဘူးမအားဘူးလို့ပြောလို့မရဘူးဒီခေတ်ဒီကာလဖះကိုအချိန်ပေးဖို့အင်မတန်ခက်ခဲတယ်ဆိုးရုပ်တယ်မဟုတ်လားဒါကြောင့်အမြန်ဆုံးကျွန်တော်တို့မလုပ်ရမလဲရွေးနှုတ်ပါဖះကိုပေးရမယ့်အချိန်ကိုကျွန်တော်တို့ရွေးနှုတ်မဖဲ့ထုံနဲ့မဖဲ့နဲ့ဖဲ့ရင်လည်းဗာလဲမှတ်ထားအကျွေးဖဲ့လိုက်ဖဲ့လိုက်ရင်အဲ့ဒီအကျွေးကထွက်ပြေးလို့ပဲရမလဲထွက်ပြေးလို့မရဘူးအဲ့ဒီအကျွေးတွေရှိတဲ့အတွက်ကြောင့်ဖះကဘသူ့ကိုလွတ်လိုက်လဲရေရမိကိုလွတ်လိုက်တယ်ငွေကြီးကြီးနဲ့ပတ်သက်ရင်ဖះကိုပေးစရာရှိတာပေးမဖဲ့နဲ့ပေးလိုက်ဇာကနာနဲ့ပြန်ထုတ်လိုက်ပြန်ထဲလိုက်ဇာကနာနဲ့ပြန်ထုတ်လိုက်ကြည့်နော်ပေးစရာရှိတာပေးမဖဲ့နဲ့ဖဲ့ရပါလေအကျွေးအချိန်နဲ့ပတ်သက်ရင်ပေးစရာရှိတာပေးမပေးရင်အကျွေးအဲ့ဒီအကျွေးကမဆက်လို့မြဲမြဲဆက်မလားစွတ်စွတ်ပေါင်းဆက်မလားကြိုက်တာယူဘာဘူးလုံးနေရတော့ဘလို့ဟိုဘာဘူးလုံးစီမှာဟိုလူတွေဘလို့ဆက်သွားလဲစွတ်စွတ်ပေါင်းပြီးဆက်သွားတယ်ဒါကြောင့်ဘဝမှာတချို့တွေနားမလည်နိုင်ဘူးမစီမဆိုင်ဘာလို့ငါဒုက္ခရောက်တာမစီမဆိုင်ငါဘာလို့ဖြစ်တာလဲအကြောင်းမဲ့မဟုတ်ဘူးအကျွေးနေရှိတယ်ဒါကြောင့်တကယ်ပဲဖះကိုသစ္စာရှိရှိစေတနာရှိရှိနဲ့အချိန်ကိုပေးဆက်မယ်ဆိုရင်အဲ့ဒီပုံမှာများစွာသောကောင်းကြီးမင်္ဂလာကိုခံစားရမယ်ဟာလေလုယာမပေးရင်လည်းနောက်ဆုံးတော့မပေးလို့မရဘူးဒီကိစ္စနဲ့ပတ်သက်ပြီးခမရိုးစီကိုရေမိရောက်လာပြီရေမိရောက်လာပြီရေမိကလာအော်နေပြီမြေကြီးကိုမငင်းစဲနဲ့အဲ့ဒီမြေကြီးကဖျားရှိခိုးကျင်တယ်အဲ့ဒီမြေကြီးကဆူတောင်းကျင်တယ်အဲ့ဒီမြေကြီးကဖျားသခင်နိုင်ငြိမ်ဝတ်စွာနေကျင်တယ်
ခမရတို့မြေကြီးကိုမညှင်းဆဲညှင်းဆဲရင်အနောက်ကနေဘယ်သူလာမလဲဘာဘူးလုံးအခုခမရတို့စီဘာဘူးလုံးမရောက်ခင်ရေယမိဆိုတဲ့စံတို့ရောက်လာပြီရေယမိလာပြီးရင်တော့ဘာဘူးလုံးဒါကြောင့်ဒီနေ့ကျွန်တော်ဝေငှတဲ့ခေါင်းစဉ်ကရေယမိလာဘာဘူးလုံးလာရေယမိကိုလက်ခံမလားဘာဘူးလုံးကိုကြိုဆိုမလားကြိုက်တာပြောရေယမိကိုလက်ခံပြီးပြင်လိုက်ရင်တော့ဘာဘူးလုံးခရီးစိတ်မလွတ်တော့ဘူးဗျာရေယမိကိုလက်မခံရင်တော့ဘာဘူးလုံးကအနောက်လာလိမ့်မယ်အဲ့တော့ရေယမိကိုလက်ခံမလားဘာဘူးလုံးကိုကြိုဆိုမလားကြိုက်တာကြီးကြိုက်တာကြီးဒီနေ့ကိုယ့်ရဲ့အသက်တာထဲမှာစစ်မှန်တဲ့နောင်တနဲ့ဩဘုရားသခင်ကျွန်တော်နောင်တရအချိန်လေးလဲဘုရားသခင်စီကအများကြီးဖက်ထုတ်ပလိုက်ရွှေငွေတွေလည်းဖယားနဲ့ပတ်သက်ရင်ကျွန်တော်အများကြီးဖက်ထုတ်ပလိုက်ကျွန်တော်အသက်တာဖယားသခင်နဲ့အများကြီးကျွန်တော်လူယူမိပြီကျွန်တော်စိတ်တိုင်းကျကျွန်တော်အသက်ရှင်မိပြီဒီကနေ့ကျွန်တော်နောင်တရတယ်အချိန်နဲ့ပတ်သက်ဖယားသခင်ကိုပေးမယ်ဖယားကိုပေးရမယ်အချိန်ဖယားကိုပေးခံအောင်ပဲအချိန်အများကြီးပြန်ရသွားမယ်ဟာလေလုယာဒီနေ့ဘာလို့အချိန်မလောက်လဲဖျားကိုပေးရမယ့်အချိန်ကိုသုံးပြီးတော့ဘတော်မှမလောက်စိတ်ချဘတော်မှမလောက်အချိန်လောက်ချင်ဘာလောက်ရလဲသိလားဖျားအချိန်ဖျားကိုပေးလိုက်ခမားအချိန်ပို့သွားစီရမယ်ခမားအချိန်လုံလောက်သွားမယ်လုံလောက်စီရမယ်အချိန်မရှာဘူးဖျားကိုပေးရမယ့်အချိန်ကိုပေးလိုက်ရင်ခမားအတွက်အချိန်ကလုံလောက်သွားမယ်ဖျားအချိန်ကိုဖဲ့လေအချိန်မလောက်လေဒီနေ့အမေရိကနိုင်ငံမှာလူတွေအချိန်မလောက်ဘာလို့လဲဖျားအချင်းကိုဖဲ့ဖဲ့နေလို့ဒါကြောင့်ဒီနေ့စစ်မှန်တဲ့နောင်တနဲ့ဘာပဲဖြစ်ဖြစ်ဘုရားသခင်ကျွန်တော်ကျမဘုရားသခင်နဲ့ပတ်သက်တဲ့အချင်းတွေကိုကျမဖဲ့ထုတ်မိတယ်ကျွန်တော်ဖဲ့ထုတ်မိတယ်နောင်တရတယ်ဆိုဒီချင်းဆူတောင်းဖို့ဖြစ်တယ် worship team ရှိကိုလာပြီးပါ worship team ရှိကိုလာပြီးအတ္တတရားကိုစက္ကပ်ဖို့ဖြစ်တယ်အစ်စ်အမှန်တော့သင်တကယ်နောင်တရတယ်အစ်စ်အမှန်ဖရာသခင်ကိုပေးရမယ့်အချိန်ကိုတင်းတကယ်လူသုံးမိတယ်ဆိုရင်လူတိုင်းကိုမပြောဘူးလူတိုင်းကိုကျွန်တော်မပြောဘူးဒီအချိန်မှာကျွန်တော်တို့ဆူတောင်းမယ်အသက်တာကိုစက္ကပ်လူတိုင်းကိုကျွန်တော်မပြောဘူးတရားနာတော်စေခြင်းနဲ့တကယ်ပဲကျွန်တော်တို့ဟာဖရာနဲ့ပတ်သက်ပြီးအချိန်ကိုဖရာသခင်စီကလူပြီးသုံးမိတယ်ဆိုရင်ဖရာကိုပေးရမယ့်အချိန်ကိုကျွန်တော်တို့ဖဲ့ပြီးသုံးမိတယ်ဆိုရင်ဒီကနေ့နောင်တရဖို့ပြောခြင်းတယ်ဒီကနေ့နောင်တရဖို့ပြောခြင်းတယ်ကိုယ့်ရဲ့အသက်တာများကိုတကယ်စက္ကပ်ပါသင်ဒီနေ့အချိန်မလောက်ချင်းဟာဖယားနဲ့ပတ်သက်တဲ့အချိန်ကိုသင်ဖဲ့မိလို့မလောက်တဲ့ပြဿနာဒါပဲအချိန်နဲ့ပတ်သက်ရင်ဘယ်တော့မှမလောက်ဘူးဘာကြောင့်လဲဖယားနဲ့ပတ်သက်တဲ့အချိန်ကိုဖဲ့မိလို့ဒါကြောင့်ငါတကယ်ဖဲ့မိတယ်ငါတကယ်နောင်တရဒီနေ့အနေစာပြီးငါဖယားနဲ့ပတ်သက်တဲ့အချိန်ကိုပေးမယ်ငါအသက်တာကိုတကယ်စက္ကပ်မယ်စစ်မှန်တဲ့နောင်တနဲ့စက္ကပ်ခြင်းတဲ့သူများစစ်မှန်တဲ့နောင်တနဲ့စက္ကပ်ခြင်းတဲ့သူများအစစ်မှန်တဲ့ဒီဖယားနဲ့ပတ်သက်တဲ့အချိန်ကိုဖဲ့မိတယ်အချိန်မလောက်တဲ့ပြဿနာဖြစ်မိတယ်